MarthaLeverly.com. President Mrs. Mayumi Fujino de Pare, I would like to invite Mrs. Mayumi Fujino for the presentation. I will be a social marking with the PNA against the same now, which should be a scenario. Tomorrow is the end chances of Mima, then the Kenji Agent of Parishin. Kabalo Mane, Nissin, Ottawa Lai, Ramazon, and Hanigo. 100% organic cosmetic. Go, na, Toronto.အားလုံးကိုမေတ္တာရပ်ခံရင်းနဲ့တိုက်တွန်းချင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ကြာ။ Thank you. Thank you Zila Chandas from the Limited of South Tanzania and Scenery Vibas. Okay, အသားရည်လေးကိုအနူးညံ့ဆုံးစိတ်ဝင်နိုင်ပြီးတော့ဒီချိန်ပေါင်းတရုံနဲ့ကျန်းမာပြီးတော့တောက်ပရွှန်းဆိုတဲ့အသားရည် Scenery Brand ဟာဆိုရင် 100% organic ဖြစ်ပါတယ်မတော်ဂျပန်နိုင်ငံကနေ direct တင်သွင်းထားပါတယ်တင်သွင်းဖြစ်တဲ့အကြောင်းရင်းကတော့အဓိကကတော့မတော်ကအခုလက်ရှိလောကကြီးမှာပေါ့နော်လူသားတွေအားလုံးကဒီ chemical အဆိုးကျိုးတွေကိုခံစားနေကြရတယ်အဲ့ဒါတို့မတော်ကတစ်ဖက်လက်နေပြီးတော့လူတွေအားလုံးကဒီ organic product တွေကိုသုံးစွဲခြင်းနဲ့စေတနာနဲ့မြန်မာပြည်မှာတင်သွင်းဖြန့်ချိအောင်ဖြစ်ပါတယ်တခါလေ massage ပါပါပြီးသားညနာမှာရှိရဲ့ရေရားတွေတင်းသွားလို့တခါလေဆဲပင့်တင်ပြီးတဲ့လေးမျိုးနဲ့လေးနေတာတွေ့ရပါလေလုံချောင်းနေရတယ်စိတ်ဝင်စားကြပါမသိကျွန်တော်တိုင်းကစားနေတယ်အာကတ်စမန်တီရှူဖိတ်တယ်ဆိုလို့ my salad နေအားရတယ်ဒီဘွယ်လာတက်ဖြစ်တာပါဟိုဒီဂျပန်မိတ်လို့သိရပါတယ်ဒီရောက်တော့မှပေါ့နော်သိရပါတယ်ဆိုတော့ဂျပန်မိတ်ကများသောအားဖြင့်ပေါ့နော်ဟိုလူကိုတိတ်ပြီးတော့ထိခိုက်မှုနည်းတယ်ပေါ့နော်သူတို့ရဲ့ product တွေအကုန်လုံးကအဲ့တခါဒီကတာဝန်ရှိသူတို့ကသူက 100% ကိုသူကဒီသဘာဝပစ္စည်းတွေနဲ့သူထုတ်လုပ်ထားတယ်ဆိုတော့ပေါ့နော်အဲ့ဒီဥစ္စာလေးရဟိုကောင်းတယ်လို့မိုက်ဆန်ယူဆပါတယ်ဟုတ်သူရဲ့ဒီ cosmetic ကသူကတစ်ခုနဲ့တစ်ခုကတော့မတူဘူးပေါ့နော်ဟိုဒီ Asia ထုတ်တဲ့ဖြစ်တဲ့အတွက် Japan made လည်းဖြစ်တဲ့အတွက်သူကတော့နည်းနည်းလေးဟို cool ဖြစ်မဲ့ color လေးတွေများမယ်ထင်ပါတယ်။နောက်တစ်ခါလေးကြားလို့ရှိရင် character အရပေါ့ဟို innocent ဖြစ်တဲ့ color လေးပုံစံပါညာဆိုလို့ရှိရင်တော့ဒီသူက Japan brand ကြီးကဟို accept မယ်လို့မိုက်ဆန်ယူဆပါတယ်ပါတယ်။ပေါ်ရတဲ့ကြည့်ရအချက်တွေနဲ့တက်စိတ်ကမှုလည်းမရှိပါဘူး။လက်ချောင်အားဖြင့်အစီအစဉ်များပါဝင်တဲ့အချက်တွေကိုလည်းတက်အောင်ဖြည့်ဖြည့်ချင်းပါတယ်။ပါဝင်သေးပါရဲ့ရှင်။ဟုတ်ကော့စမက်တစ်တိုင်းကတော့အကုန်လုံးလာမင်းတို့သုံးကြပါတယ်။ဒါပေမဲ့ဒီစိတ်လေးတွေကတော့မသုံးဖြစ်သေးဘူးပေါ့နော်။ဒါပေမဲ့အခုတော့ဒီကနေပြန်လို့ရှိရင်နှက်ခမ်းလေးလေးသဘောကျတယ်။အဲ့တော့သုံးဖြစ်မှာပါ။
စီးရွေးချယ်တဲ့နေရာမှာတော့အဓိကကတော့ကိုယ်နဲ့အတင်းဆောင်ဆုံးဖြစ်ဖို့ဖြစ်တဲ့ပစ္စည်းတစ်ခုကိုရွေးချယ်ဖို့လိုတာပေါ့နော်ဥပမာကိုယ့်အသားရေကဘလို့အမျိုးအစားတွေရလဲဒီ skin care ရရောဘလို့ဟာကိုရည်ရွယ်ထားတာလဲပေါ့နော်ပြီးတော့အဓိကတော့ organic ဖြစ်တဲ့ skin care မျိုးဆိုလို့ရှိရင်တော့ကိုယ့်အသားရေအတွက်အတင်းဆောင်ဆုံးဖြစ်ပါလိမ့်မယ်ကိုယ့်အာရှအသားရေလည်းဖြစ်တယ် sensitive လည်းဖြစ်တယ်ဆိုရင်တော့ organic နဲ့လုပ်ထားရဲပေါ့နော်လုံးဝ inorganic မဟုတ်ပဲ chemical ပစ္စည်းတွေများတဲ့ skin care ဆိုတော့လည်းသူလည်းအားမပေးပါဘူးလုံးဝ organic နဲ့သဘာဝတည်တည်တစ်ခုကနေပဲလုပ်တဲ့ skin care မျိုးတွေဆိုရင်တော့လည်းသူအားပေးပါတယ်အဲ့လိုမျိုးဟာတွေဆိုတော့ရွေးချယ်ပြီးတော့သုံးဆွဲတင်တယ်လို့ချက်ပါတယ်